ရမတို့သည်ရှေးကိုလိုရာရက်သို့ယူဆောင်ကြကုန်၏။ဤသမားတို့သည်မြားကိုဖြောင်းပြုကြ၏။ရသမားတို့သည်တက်တုံးကိုမိမိတို့လိုရာပုံဖော်၍ကျုလုပ်ကြကုန်၏။ထိုဤသူစွာပညာရှိတို့သည်လည်းမိမိစိတ်ကိုယဟန်တရားအားထုတ်ခြင်းထံသို့ပို့ဆောင်တည်ယူကြ၏။မိမိကိုယ်ကိုလည်းလိန်မာရင်ကျေးအောင်သွန်ပင်ဆုံးမကြ၏ဆိုသောဂါထာတော်ကိုဓမ္မပဋ္ဌာန်ပန္နိတဝံမှာမြတ်စွာဘုရားရှင်ကဟောကြားတော်မူခဲ့ပါသည်တကား
ကျောင်းတော်ဝိရာစီတို့ပြန်မကြွမီလျှောက်ထားရရှိသည်များလျှောက်ထားနိုင်ကြောင်းဆရာတော်အခွင့်ပေးပါလေတကားတော်ဓမ္မရတိဘွဲခံဆရာတော်အရှင်ရဟန်းဂိမ်းမာသည့်အတိုင်းတပည့်တော်လျှောက်ထားပါရစေဗျာလျှောက်တင်ပါတကားတော်အနွယ်ထာမင်းညာအရှင်ဘုရားဤကျေးဇူးတော်ကြောင့်ယခုခါတွင်တပည့်တော်တို့သည်ဗုဒ္ဓရှင်တော်မြတ်ဖျားဤဓမ္မဒေသနာအစီအစဉ်များကိုကြားနာရပါပြီဗျာတို့သူမြတ်ယခင်ယခင်ကတပည့်တော်တို့ရဲ့နှလုံးသားမှာနဲ့နဲ့သောအမောင်မိုက်များဖုံးအုပ်နေရယခုခါတွင်ဓမ္မအမြတ်ကြောင့်အမောင်မိုက်များလွတ်စင်ပါပြောင်းပြီမန္တအသည့်မန္တတိမန္တယူဝါရမြောက်ထွန်ပကြည်လေတိမြင်နေရပါ၏ဗျာသာဓုသာဓုသာဓုပါတကားတော်မင်းမြတ်တို့ပါတော့လေခီးနဲ့မြူတိန်သူရိမီကိုတို့ဟောင်းအောင်ချင်းခံနေရသောလာမင်းတော်ရာဤအလင်းရောင်များသည်တလောကလုံးမှာအလင်းရောင်မပြားနိုင်ခဲ့သောဗုဒ္ဓမြတ်စွာ၏ဓမ္မအလင်းရောင်ဤလေတစုံတစ်ခုသောပယောဂါကြောင့်တပည့်တော်ရဲ့တံပတိပပရိမရဏပူရကောင်းခင်ပြင်ထက်မှအာရလောက်စရာမအလေးရောက်ပြန်မမြင်မတွေ့ရပါဘူးအကြောင်းမည်သို့ရှိပါတယ်တကားတော်မင်းမြတ်ဒီအကြောင်းကိုတော့ဘာတော်မောင်ကျန်စစ်သားဟာခမဲတော်ကိုစားဆရာတော်ကိုဆက်ပြီးတော့လျှောက်ထားလိုက်ပါကွယ်မိန့်တော်အတိုင်းမှာဟာခမဲတော်အရှင်မြတ်ဖေဟာအကြောင်းကဤသို့ရှိပါတယ်ခေရှင်မင်းကြီးဖေရအရိမရဏမင်းနေပြည်တော်ရဲ့ဟုတ်ဝိလံရရသမတိလို့အမိရရဲ့မြောက်ဖဲ့ရက်မှာအရေးရှင်ကြီးများဟာဖြတ်ကျက်ဆိုးမိုးနေကြပါတယ်ဖေရအရေးရှင်ကြီးများတဲ့လားရှောက်တင်မောင်းတကားတော်ကျန်စစ်သားထိုအရေးရှင်ကြီးများဟာတန်တရရဝဘိရှင်ဥစာများနဲ့မိမိတို့ကိုမိမိနတ်နဂါရောင်ရောင်တကိုးရှင်ရောင်ရောင်မဖွဲရတဲ့ရစ်ပွဲများကျင်းပမာရင်လာစွာသောဝါထများနဲ့တန်ပတိပရဲ့ယူတာလာသောတန်းသူတန်းသားများကိုဖမ်းယူသိမ်းသွင်းထားကြပါလေခင်ဗျာတန်တရမန္တရဝါထမဟာယနာခိုင်းကနေဆင်းသက်ပေါက်ပွားလာတယ်မိစ္ဆာအယူများပြီပဲသူအရေးရှင်ကြီးများဟာတမတိဒေတာမှာအခိုင်အခန့်ကြောင်းဆောက်နောက်လိုက်နောက်ပါ7000ကျော်နဲ့အင်းအားကောင်းစွာခြေကုပ်ယူသွားကြပါလေရှင်ဘုရားဟုတ်ကြောင်းဗုဒ္ဓတာအလင်းရောင်များသည့်
อริมรณภูราช่วยนั้นหนอนี้เนี่ยย่อรออนี้มาล่ะเล่นเล่นนี่บาดีเด้อเพียตําปะดีปะต้ายตะคืนมาနှိုင်းရှင်เสียไม่ရှိหรอกอเลี้ยงหยองเมียไม่ဖြာသေးတာကြောင့်တပည့်တော်ရဲ့ယင်မှာမအေးရကြောင့်ပါဗျာအမှန်ကိုလင်းဖြစ်စေခြင်းသောစံဓာတ်အစင်းကိုအတက်ဖြစ်စေခြင်းသော อาติตะอารมณ์เนยมาธรรมยောက်สีจนโสสิทธิ์นาดีสันดะดีอาติตะดีสิทธิ์สีนาโรยะอานิเตนจองตัมปะธิปะตะขวนมาพุทธะตาธนาโรชั่งเจ่ท้องกาจีวายาจีวาจองยောက်สิบุอะจ้องสิบาระดะกาโร ယောနိတော်မနတိကာရလျှောက်ပတ်သောနှလုံးသွင်းမှန်ကန်ခြင်းကိုအခြေခံသတိတမစင်ညာနဲ့ဆက်လက်ပြီးအားထုတ်ကြိုးပမ်းပါတကားတော်အာသာသာဘုရားဤရှင်ကြီးတို့ဟာ လက်နဲ့လူသူစင်တတ်မြင့်တတ်များတဲ့အင်အားကောင်းကြတယ်လေယုံဤတုံးကြီးစည်ရဲနဲ့ပြောခွဲပြရှင်းပါတာအထမြောက်မောင်းမြင့်တိုင်းတွင်ရှိပြီတဲ့အကြောင်းကာလခမဲတော်ဘုရင်မင်းမြတ်စီကြောင့်စစ်ချစ်တဲ့စစ်ထုံး Thank you.
ီပေါင်းတို့ဒီနေ့ရစ်ပူဇော်ပွဲသဘင်ကြီးမှာငါတို့ဟာကျွဲနွားသိုးစိတ်ကျဝဲငှက်တို့ရဲ့လေချောင်းသွင်းနဲ့ငါတို့ရဲ့နတ်ဖယားကြီးကိုအာပါတရပူဇော်ပေးကြလေပြီရှင်တို့ရစ်ပူဇော်ပွဲသဘင်ရဲ့ဒုတိယပိုင်းအစီအစဉ်ကိုလက်ထောက်ဂိုင်းချုပ်ကြီးရှင်ကြီးဒိဗ္ဗကဆက်လက်ဆောင်ရွက်ဘောအကြီးရှင်ကြီးအပေါင်းတို့ယခုပြစ်တော့ပွဲနဲ့အတူတင်လို့နောက်ထပ်ဘာပြန်ရှူစားခြင်းကြသေးသလဲမမလေယုံရင်နဲ့စွာရင်တိုင်ပွဲကြီးကိုရှူစားလို့ပါပဲရှင်Hey!
ီပါသေးတယ်။ခွေးပြူပေးပါငိုင်းချုပ်ကြီး။နောက်ထပ်အတွေးစွာဘယ်လိုကြည့်ကြင်ကြသေးလဲ။ဘယ်လိုလဲ။ဘယ်လိုလဲ။ရှင်ကြီးဘယ်လိုလဲ။မတူရ။Mm-hmm.
ားပြောစရာရှိရဆိုပြီးခေါ်ရတာအခုတည်းကြီးလက်တလုံးမှလည်းမင်းမပြောသေးပါလားဟမ်မင်းကိုကြည့်ရတာကလည်းစောက်တီရမဲနေလို့ဖြစ်နေမင်းမှဘာပြဿနာရှိလဲပြဿနာကငါမှရှိတာမဟုတ်ပြီကောငါပြဿနာလည်းမဟုတ်ဘူးငါတို့အားလုံးရဲ့ပြဿနာဟိုတမတိရှင်ကြီးတွေအားလုံးရဲ့ပြဿနာဟာမင်းဘယ်လိုပြောလိုက်လဲငါတို့အားလုံးအမောင်ဒုကြောက်ကပားကြီးတွေကိုလိန်ကြတော့မေဟာဘာလဲဘာပြောလို့လဲကွာဒီမနေ့ပဲဟောရင်နဲ့တင်သွားတယ်ကညာတူကငါတို့တွေ့လိုက်သားပဲဟုတ်တယ်သူတို့ပန်းဦးလို့ပူဇော်ဝဲလောက်ကြပြန်ပြီအလူရဒီပေါက်ခွဲတွေပါလားကွာဘာပြေးလဲဟေးပန်းဦးလို့ပူဇော်ဝဲကိုဒင်းလို့လောက်ကြပြန်ပြီငါထပ်မပြောနဲ့ကွာတိတ်တိတ်ဆန်မင်းအဲ့ဒီအတွက်အဲ့ဒီစကားတွေကြောင့်မင်းတော့ခေါရောက်လိုက်ပဲကွာအေးငါပြောမယ်တိတ်ခါအေးဝေါ်ရင်နဲ့တည်လာတဲ့ကညာပြူဟာမင်းကဘာရွာသူကားချေတဲ့ခွက်ခွင်းနဲ့ဟာမနဲ့ပဲသူ့ချစ်သူနဲ့လက်ထပ်မင်္ဂလာပွဲဆင်နွှဲရတာအေးသူ့ချစ်သူဟာအရင်မရနာဆွေမျိုးတော်ကဘယင်းတက်ကရဲမငယ်တော်တိတ်ခတီမနဲ့ပဲလက်ထပ်ခဲ့တဲ့သရိုးသမီးအသစ်ဆက်ဆက်ဟာအခုကြည်စမ်းတော့တမထီးကညာဆောင်ထဲမှာရောက်နေပြီပြီးရင်အရေးရှင်ကြီးတွေကတေတော့ပွဲကပွဲတပင်းနေစီရင်ချင်းပါပြီအေးကညာပြူလေးရဲ့အသွေးသားကိုဝါမျိုးစားလောက်ကြတော့မယ်အကျူရအဲ့ဒါဘာဆန်းလို့လဲကွာဟမ်ငါတို့အမေရိကန်အစီလာပဲလို့ကွာဘာဖြစ်လဲတော်စမ်းဒါတကယ်ကိုမကောင်းနဲ့မကောင်းနဲ့အစင်လာစိုးကြီးကွာတိတ်ခါမင်းတွေးကြည့်အေးတို့သမီးအသက်ဆက်ဆက်လေးနဲ့တို့ချစ်သူတို့ခင်မတစ်ဆက်ဆက်ရဲမယ်လေသူတို့ရှင်ဟင်းကဘလောက်လောက်ကြေခွဲခံစားနေရမလဲမတွေ့ရသေးဘူးဟဲ့ငါမစင်းစားဘူးမစင်းစားနေတော့ငါကြည့်လို့အော်တော်လုံးမိတယ်ကွာဒီမှာလက်ချက်တော့မေးမပြူဂျာမမဟုတ်လက်ချက်ဗီဇာမေးမပြူဟုတ်မင်္ဂလာဦးရမတိုင်ခင်မှာဒီတမန်ကြီးကြောင့်တော့ပို့အကြီးရှင်ကြီးတွေရဲ့လက်ထဲကိုအေးအကြီးရှင်ကြီးတွေကခန္ဓာကိုယ်ရဲ့ရုံကျင်တဲ့မူလတဘာဝကြောင့်လူသမားတွေအပြစ်မဖြစ်အောင်အကြီးရှင်ကြီးတွေကပန်းဦးရုပ်လွတ်ရကွာဟောတော်စဲအဲ့ဒါရိုးအားရဲ့ပြည်သူတွေပေါ်မှာဩဇာအားလုံးအလွဲသုံးစားလို့ချိန်ချောက်တဲ့ဖိနှိပ်ထုတ်ချင်မှုဘရူလာဘရူလာမေတမရီကရဟုတ်တယ်အကျောက်တရားနဲ့ပြည်သူတွေကိုဖိနှိပ်ထုတ်ချင်မှုတည်းဘောလုံးမေတမရီကအရှိကိုဝင်လာတယ်အရှိကျပါလို့သူဝဲပန်းနေလားဟမ်ဟဲ့စမ်းကျင်ရလားဟမ်နင်းပြောတာတမတိရဲ့စီလာတွေမှာစမ်းကျင်ရလားပြောတာဟုတ်တယ်ဦးတော်တငယ်ချင်းမင်းရဲ့ကောင်းတဲ့ကိုတခြားလိဖြစ်သွားမယ်ဆိုတော့မကြွေးမိရလားဒီပါအဲ့ခင်ရပြိုလေးဟာသူ့သွေးတောက်ကိုစတဲ့ရမယ်ပွဲမှာသူကိုယ်တိုင်ကောက်ခုံရောင်းမယ်ကွာဖြစ်ဆိုးနေတာဘလူးလားမင်းတမရီကရရှင်ကောင်းနေတယ်ရှင်ကျေးပါတော့သူတို့ဆိုရင်ညနောင်မောင်းကြည့်ရတယ်တော့တရားမရှိဘူးဆိုတော့မင်းနားမလဲဘူးလားမင်းမဲပြီလားဟမ်ဟ
တို့ရဲ့ခန္ဓာကိုယ်ထဲမှာအဆင်ပြေပဲရှိအတွေ့အကြုံဆိုတာမရှိဘူးကွာတို့တော့အရာရာကိုလုံကျွမ်းသွားနေတယ်မိလျာတွေဘဒူလာမင်းအဲ့လိုတို့အဲ့လိုခံစားနေရတယ်ကချင်းသေးတယ်ကောင်ရဲ့ဖြဲရတာလေအာကလေးတို့မိဥတော်ချိုးသွဲလိုက်သလိုပဲဘဒူလာတန်းနေမပြလဲရရှင်ကြီးကိုဝိန်နောက်စီသွားပြီပန်းဦးလုပ်ွဲဖြတ်သိမ်းဖို့သွားတောင်းဆိုနေကြရလေရစီလိုရောက်လာတဲ့ရှင်ကြီးဒိမ့်ပါ။အေးဒီလောက်တော့မခိုင်းကြုတ်ကြီးရဲ့ခမ်းမတောင်ထိအေးဆိုရရှိရဲ့တော့ဒီလိုတို့ရဲ့တင်းတန်းကြည့်စင်နေပါဖီလိုသလားဤလိုသလားအဲလက်တက်လို့သလားညော့ဘာတခုလုံးကြောက်ပြောချင်တာပန်းဦးလူပွဲကြောက်ကိုပြောချင်လို့ရှင်ကြီးကိုဝိန်တာပန်းဦးလူပွဲကိုဖြတ်သိမ်းပေးပါကြောက်တောင်းဆိုလိုက်တယ်ထပ်ပြောပါလေပန်းလူပွဲဖြတ်သိမ်းပေးပါမင်းကဘာယူအဆူမိမ့်မပြောလေဟုတ်သူ့ချစ်သူတွေပြန်ဖို့ပေးပါရှင်ကြီးကိုဝင်တာအဲ့ဘာတို့လားအရှင်ကျင့်စဉ်တွေကိုပြင်းပြင်းထန်ထန်လက်ကျင့်ပြီးငါရှင်တိတ်ပင်ပန်းနေပြီကောပင်ပန်းမကပင်ပန်းလို့လို့သွေးလေးခြောက်ချားပြီးငါရှင်စိတ်တွေပေါက်ပြန်နေပြီအနာယူဖို့လိုတယ်ငါရှင်သွားသွားအနာယူချက်ကဘာမှမပြောပါနဲ့ချက်ကဘာမှမပြောပါနဲ့ချက်ပြောတာဝယ်နားထောင်ပါဒီညလုံးမဲ့ပန်းလူပွဲကိုဖြတ်သိမ်းပေးပါဖြတ်သိမ်းပေးပါအေးဒီတိုင်းသာဆက်သွားမယ်ဆိုရင်ကျောက်တို့ရဲ့သမထီအဟိရှင်ကြီးတွေအားလုံးတရားကြီးကြီးရပြီးသေဆုံးသွားတဲ့ဒိဆန်တကောင်ကြီးလိုဖြစ်တော့မယ်ဘယ်ဘလို့တရားရှိတော့ရှင်ကြီးထိပ်ပါရောစမ်းပါစေရှင်ငယ်မတို့ရဆက်ပြောစမ်းကွာသမထီဟာတပိလက်သားတွေပြေရိမရနာပီသူတွေချင်းညူလေးစားခြင်းကိုခံရတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကတကောအာလာအာနာတီးထွားခဲ့တယ်။အဲ့လိုတကောအာလာအာနာတီးထွားသမရိခိုင်းရရိမရနာပီသူတွေကောင်းချိုလုပ်ပေးခဲ့တယ်။ဒါပေမဲ့ကိုင်းချုံကိုင်းအောင်ကြီးတွေဟာအဲ့ဒီအာနာအာဇာကိုအလွဲသုံးစားလို့ရှင်မူပြီးအခုဆိုရင်နှစ်သားကြီးကွက်တက်မစင်စက်ကြသွားပြီရှင်ဘလူဟာမင်းဘလို့စကားမျိုးတွေပြောလိုက်ရအခြေခုပြောနေတဲ့သူတွေဟာဂိုင်းကြုံကြီးရှင်ကြီးကိုဝိန်ဒဆိုတော်ဟောအရှင်သိရဲ့အရှင်သိရဲ့လားလက်ထောက်ဂိုင်းကြုံကြီးဘာလေးဆက်ပြောနိုင်မလဲပြောစမ်းပါစေကဲမထူလာမင်းပြောစမ်းရိမရနာပြည်သူတွေကောင်းကျိုးသမထေရှင်ကြီးတွေကဆောင်ရွက်ပေးတယ်ပြည်သူတွေကိုစေဝါကုပေးတယ်မကောင်းကံညမာတွေကိုကာထာမန်းနေရရင်လည်းဖယ်ရှားပေးခဲ့တယ်လူငယ်တွေကိုလည်းစင်စည်းမြင်းစည်းတားကုန်လန်တို့လက်ယုံတက်တယ်တင်ပေးခဲ့တယ်ဒါပဲကိုင်းကျောက်ကိုင်းအောင်ကြီးတွေကိုယ်တိုင်ကမနော80ပါစွမ်းအားတွေနဲ့ပြည့်စုံနေကြဒါပဲဒါပဲ
အဲ့ဂိုင်းချုပ်ဂိုင်းအုပ်ကြီးတွေရဲ့အယူဝါဒအာဏာလွှဲသုံးစားလုပ်မှုကြောင့်ခုလာလုံးသွားပြီယူဝါဒကျင့်စဉ်အင်အားကြီးထွားလာတဲ့တမထီဂိုင်းကြီးဟာပန်းဦးလွတ်ပွဲဆိုဒလီစိုးကြီးကိုဖော်ထုတ်လိုက်ကြတယ်လက်ထပ်ပြီးစားဒါမှမဟုတ်မင်္ဂလာပွဲမတိုင်ခင်မှာအကြီးရှင်ကြီးတို့ကညာပြောဆက်တာအကြီးရှင်ကြီးတွေကအဲ့ကညာပြောရဲ့အသွေးသားကိုအူအဖျားဝါမျိုးလိုက်ကြတယ်ဘာလို့လားမင်းအုံတော်ထဲမှာယူကြောင်ကြောင်အတွဲတွေဝင်နေပြီငါရှင်အဲ့ဒီပန်းဦးလွတ်ပွဲဆိုတာကိုကာယကံရှင်နေကိုယ်တိုင်ကကျေကျေနဲ့နဲ့ကြည့်လက်ခံခဲ့ကြတယ်မလားဟုတ်ဘူးလုံးဝမဟုတ်လုံးဝမဟုတ်ဘူးလူတွေမှာရှိရတဲ့အပြစ်တွေအကြီးရှင်ကြီးတွေကလာတုတ်တင်ဆေးကြောနိုင်နေအကြီးရှင်ကြီးတွေဆရာဦးဖျားဝါမျိုးရမယ်ဆိုတဲ့အယူဝါဒကိုကျင်းနှလုံးငြိခံနေကြတာမဟုတ်ဘူးအဲ့ဒါကြောက်လို့ကျင်းတယ်ဟာကကြောက်လို့ဟုတ်တယ်ဟုတ်တာဟုတ်တယ်ကြောက်လို့ไอ้อาจีมาละเนี่ยตําทียีศีญีတွေကိုမတော်လန့်နိုင်လို့မပြန်မပြောနိုင်လို့အားလုံးငုံခံနေကြရလားငုံခံနေကြတယ်ဩရိမရဏပီသူတွေဟာငိုကျွေးနေကြတယ်ငိုကျွေးနေကြတယ်ပီသူတွေရဲ့မျက်ရည်ပင်လေထဲမှာပျော်ပျော်ကြီးအေးဆရာကြီးတွေကူးခတ်ကြဒီမှာရှင်ကြီးကိုဝင်လာငိုကျွေးနေကြတဲ့ပြည်သူတွေမျက်ရည်တွေကြေကွဲနေကြတဲ့နှလုံးသားတွေထဲမှာအားလုံးကိုမထောက်ထားမငဲ့ညာပဲလှုပ်ချင်အောင်လှုပ်နေတဲ့ဒီကိစ္စကြီးဖြတ်သိမ်းပေးပါပန်းဦးလိုဘဖြတ်သိမ်းပြီးတော့ထောက်တောက်ဆိုလိုက်တယ်တောက်ဆိုလိုက်တယ်ရှင်ငယ်မဒုရဂိုင်းဆရာငယ်ဒီထဲမှာမင်းဟာအထက်မြတ်ဆုံးမင်းဟာအလားအလားအရှိဆုံးလို့ငါထင်ခဲ့တာငါမင်းကိုတပည့်မွေးခဲ့တာအခုတော့ငါထင်တာတွေတလွဲတွေဖြစ်နေပြီကောဟမ်မင်းဟာမနောထက်မြတ်စေခန္ဓာကိုယ်တွက်လက်စေဆိုတဲ့ငါတို့မတိရရဲ့ကျင့်စဉ်ကိုစန့်ကျင်နေတယ်ဆိုတာကိုငါရှင်သိရဲ့လားဟမ်ဟဲ့ဒီမှာမလို့လားမင်းတွဲကျင်တာမတွဲနဲ့မင်းလှုပ်ကျင်တာမလှုပ်နဲ့ငါတို့မတိရရဲ့လှုပ်ဆရာရှိတာကိုမင်းဆက်လှုပ်ရမယ်အခုချိန်မှာငါရှင်ကျင်းစင်တွေကိုကြင်ရလွန်အာကြည့်လို့ကိုရောစိတ်ပါနွမ်းနေပြီအာအင်းနေဆုံးယုံနေပြီမတူရငါရှင်အနာယူတော့မင်းကိုငါအမိတ်ပေးနေတယ်အခုချက်ချင်းပြဲဒိဗ္ဗတဲအုံနောက်နေသကိုကွာဟေးကျွန်ုပ်ဂောဝိနဟာမထီကိုင်းရဲ့
ခိုင်းချုပ်ကြီးလူကြီးလောက်တဲ့လူတယောက်ကလက်အောင်ငယ်သားတွေကိုသတ်ဖို့ဆိုတဲ့နေရာမှာခိုင်လုံနဲ့အထောက်ထားရှိဖို့လိုတယ်ခိုင်လုံနဲ့အထောက်ထားရှိဖို့လိုတယ်ဒါကိုလေအများသိဖို့လိုသေးတယ်အရှင်ကြီးဒိဗ္ဗာအဲ့ဒီမတုရဆိုတဲ့ရှင်ငယ်ကိုကျွန်ုပ်ရဲ့တိမ်မွေ့နူးညံ့တဲ့နိပရိယေတွေနဲ့တနေ့နဲ့တစ်ချိန်ချိန်မှာလေချောင်းသေးကိုဖောက်ပြမယ်ငါရှင်စောင့်ကြည့်ပါလေချုပ်ပါဒုက္ခရောက်တော့လဲမဟိုချုပ်မင်းကိုကူညီဖို့ရောက်လာတာပါချုပ်မင်းကိုကူညီဖို့ရောက်ရှင်ကဒီသမတိเจ้าဆိုကြီးอ่ะအရေးရှင်ကြီးတယောက်ပဲမဟုတ်လားဟုတ်ပါလေချုပ်ကအရေးရှင်ကြီးတယောက်ချုပ်နာမည်မရုရမရုရရှင်အနာမတော်လာနဲ့နော်ကောင်းပါလေကောင်းပါချုပ်ဟောဒီနေရာပဲပြောပါချုပ်မင်းကိုကုညီဖို့ရောက်လာတာမင်းရဲ့လွတ်မြောက်ရေးအတွက်ချုပ်ရောက်လာချုပ်ကိုယုံမှမင်းကလေးချုပ်ကိုယုံမှအိုးအရေးရှင်ကြီးတယောက်ကိုကျမမိတ်ဆွေလိုသဘောထားရမှာလားရှင့်ဟိုကျမယုံလို့ရပါမလားယုံလိုက်ပါမင်းကလေးယုံလိုက်ပါချုပ်ကအရေးရှင်ကြီးတယောက်ဆိုပေမဲ့ပန်းဦးလွတ်ပွဲကိုစန့်ကျင်လိုပါဟိုးဟိုတမတိခိုင်းကြီးတစ်ခုလုံးကိုမကြေမနက်ဖြစ်နေတဲ့ရီချီပျောက်ဆိုပါတော့ကြောက်ပြောတော့ရှင်ကျေပါပါဘုံမဖြစ်ရဲ့ချစ်သူအမောင်နဲ့ဒီနေ့မနက်မှာပဲလက်ထပ်ပွဲသဘီကိုကျင်းပခဲ့ပါရဲ့ချုပ်အားလုံးသိပြီပါလားအဲ့အတွက်ချုပ်မင်းကိုကယ်ဖို့ရောက်လာတာပဲဥပန်းဖြစ်ချုပ်ကိုယုံမှာချုပ်မင်းလွန်မြောက်ရွတ်အတွက်အစီအစဉ်ကြီးဆွေးတယ်ချုပ်ပြောတဲ့အတိုင်းသာမင်းဆောင်ရွက်ပါမင်းလွန်မြောက်တဲ့ချုပ်ကူညီပေးပါအချောဘာလို့ရမှာလဲဒီညရင်ရှင်ကတေတော့ပွဲနေအောင်ပွဲတပင်ကပွဲတပင်စီရင်ချင်းပါပါလိမ့်မယ်ဥပန်းဖြစ်အဲ့ပွဲမှာမင်းကိုယ်တိုင်ကရမယ်မဟုတ်လားဒီတော့မင်းကိုမကခင်မှာရှင်နံတစ်မျိုးရှိတယ်အကြီးတစ်မျိုးမင်းကိုတိုက်တယ်မတော့နဲ့ဥပန်းဖြစ်မတော့နဲ့တောက်ချင်ကိုဆောက်ရအောင်အဲ့ဒီမှာစေးခတ်ထားတယ်ကြုံပြောတာနားနေလားရှင်နားလဲပါရဲ့ပြီးတော့အဲ့ဒီပွဲမှာမင်းကပြနေရင်ဟိတ်တမယောင်ကျုံမင်းကိုပြီးခင်မင်းကိုချက်အဲ့ဒီလုံလုံချုံချုံဖွက်တာကပြနေရင်လေကျုပ်ရှင်ကိုဟိတ်တမယောင်ကိုပစ်ပေါက်လိုက်တမယောင်ကျုပ်ရှင်ရောက်လာတဲ့အချိန်အာလုံးရုပ်ရုပ်တဲတဲဖြစ်တော့တဲ့အချိန်ကျန်တာကျုပ်ဆက်လို့နားလေပါလေမဟုတ်ပါရှင်။ရှင်ရှင်တကယ်ပြောနေရလားရေ။ပြောမလို့နဲ့ပါရှင်။ရော့။ဟုတ်တယ်။ကျန်တဲ့အရေးရှင်ကြီးရ
ရှင်းကိုတိုက်ခိုက်ကြရင်ရောကျုပ်ကျန်တာတွေအားလုံးအသေးစိတ်ပြောအချိန်မရှိဘူးဥပန်းပြောကျုပ်အားလုံးစီစဉ်ထားတယ်ကျုပ်ကိုယုံဖို့ပြုတ်ပြုတ်ပြောနေစီစဉ်တယ်လုပ်ဖို့တောင်လိုပါလိမ့်မယ်ရှင်းရနောက်လိုက်တယ်ရောရေကျုပ်မှာဘာနောက်လိုက်တယောက်မှမရှိဘူးကျုပ်တယောက်တည်းပဲဥပန်းပြောကျုပ်စိတ်ချဟုတ်ရှင်းမလို့လားခဏလေးနေပါဦးရှင်းရဥပန်းပြောကိုဘာကြောင့်ကဲရတာလဲရှင်ကြီးတို့တိတ်ကိုအန်ရကြီးရဲ့မဟုတ်လားယစင်တင်ကိုမြင်ဆောင်အကြီးကိုင်းဆရာကြီးတွေရဲ့အဆောင်ဆရာငယ်တွေရဲ့အဆောင်ကျင့်စဉ်ခမ်းမနေရအားလုံးပါငါဝတ်ဝန်းစီတွေဆွတ်ထားတဲ့အဝတ်တွေနဲ့ပတ်ထားခဲ့ပြီအင်မတန်ကောင်းတဲ့လောင်စာတွေလှုပ်ထားပြီမကြခင်မီဟိုဟိုတောက်စီရမယ်ပြီးတော့မုတ်တကားဆောင်နေအဆောင်တင်တောက်တဲ့တီးဦးထဲမှာလေစီခတ်ထားပြီးဦးပန်းဖြူလာအစီစဉ်တိုင်းလုံနိုင်ပါစေလုံနိုင်ပါစေHey!
ဝဝစီနေအားလုံးလောင်စာလုံးဝေးရနေညနေပြီးလိုက်တော့မိရောင်းမို့တာပြောနေဖို့အချိန်မရအောင်ပန်းနေဟောဒီသမတိဝင်းကြီးတွေကလို့အောင်ပြေးမှရမယ်ဒီမှာအန်ရမပြေးသေးလောင်းမပြေးလာဟိုင်းအာကောင်ကဒီစဘောဟာစင်ညင်းလို့လုံးမင်းများချင်းနေသလားဟာဟိုပန်းမျိုးဟုတ်ပါတယ်မကျုံရင်းချီထားခဲ့မင်းမြင်းကဘာရောက်မင်းနဲ့သာပြီးတော့ပြီးတော့ကျုပ်ရဲ့စိတ်မပေါ်ဘူးစွန့်နေအောင်လို့ဘလို့မမလွတ်နိုင်ဘူးဟိုင်အချစ်တရေကောင်ဟာဘယင်နုရိယရဲ့သားတော်စစ်သူကြီးကျန်စစ်သားကိုယ်တိုင်ဦးစီးတဲ့ဗကန်တက်တော်ကြီးရဲ့ဟေမတော်ပကံတက်ကသမတိတိုင်းကိုဖြောခွင်းလိုက်ပြီဟေးအောင်မီအောင်မီအောင်မီအ
ဘဝတော့ရှိပါရဲ့ဒါပေမဲ့တနေ့တနေ့လူလေးမရူတာကြည့်ရစိတ်ပြည့်စရာကောင်းလားတကွယ်လူလေးမရူတာလူလေးမလဲတနေ့တနေ့ဒီနေရာလေးမှာပဲဘိုးတွေ့နေရတယ်ဘယ်လေအတိတ်ကအကြောင်းနေမေ့လိုက်ပါတော့လူလေးရဲ့ကျုပ်ကတွေးနေတာမဟုတ်ဘူးဘိုးအတိတ်ကြောင်းတွေကိုကမပြေနိုင်မပြောင်းနိုင်ဖြစ်နေကြတာကိုဘိုးလူလေးဟာယောက်ျားကောင်းတယောက်နေနေရောအကြီးရှင်ကြီးတယောက်အနေနဲ့ပါအားလုံးအတွက်ကောင်းအောင်လုပ်ပေးခဲ့ပြီပဲလူလေးဟာတကယ်တော့ကိုချိုးစွန့်ငယ်သူပါကွာဘိုးအကြီးရှင်ကြီးတယောက်အနေနဲ့ဂိုင်းကျိုကြီးကိုဝိန်နောက်ကိုတုတ်တင်နိုင်ခဲ့တာမှန်ပါတယ်ဗျ။တမတိဂိုင်းကြီးပြိုကွဲအောင်အစာပြိုလုပ်ခဲ့တာလည်းမှန်ပါတယ်ဗျ။ဒါပေမဲ့ဘိုးပြောတဲ့စကားလိုပေါ့ဗျ။ဒါဟာဓမ္မကိုမျက်နှိုးတဲ့စိတ်အဓမ္မကိုစန့်ကျင်တဲ့စိတ်ဆိုတာလေကျွန်နားလိုက်ပြီပေါ့ဗျ။အခုဆိုရင်လူလေးရေတမတိခိုင်းကြီးလည်းလုံးဝပျက်စီးသွားပြီအကြီးကြီးတွေရဲ့မိစ္ဆာဝါဒတဏ္ဍရဆိုတဲ့အယူဝါဒတွေလည်းအားလုံးကျိုးပြက်ကုန်ပြီအဘိုးတို့ရဲ့နိုင်ငံတော်ကြီးမှာဗုဒ္ဓသာသနာလည်းထွန်းလင်းခဲ့ပြီဘိုးတို့ရဲ့ဒီဘုရင်အနုရုဒ္ဓဘုရင်ကြီးကလည်းသားတော်ကျန်စစ်သားခေါင်းဆောင်ပြီးသူ့ရဲကောင်းများရဲ့စွမ်းဆောင်ချက်နဲ့ဘိုးတို့ရဲ့တံပဒီပနိုင်ငံတော်ကြီးလဲတာယာစီပင်နေပြီလေတာယာစီပင်ကြည်လင်တန်ရှင်းသွားတဲ့ထဲမှာအကျော်မပါပြီဘိုးကိုအဲလူလေးလူလေးပါစကားပြောလိုက်တာလေလူလေးဘယ်လိုပြောလိုက်တာလဲကွာဒီစကားတွေဟာအကျွန့်ရှင်ထဲမှာအမြဲတမ်းညှိဟိနေတဲ့စကားတန်တွေပါဘိုးတကယ်တော့ပူပန်းဖြူကိုဘောရင်နဲ့စတဲလာတာကိုမြင်ကလေးကအကျွန့်ရှင်ထဲမှာကြီးမားတဲ့ကျင်နာတနာမှုတွေဖြစ်အဲ့ဒီကစကယူနာပြီးတော့အကျွန့်ပူပန်းဖြူကိုအကြီးကျယ်ချစ်မိသွားတယ်ဘူးဒါပေမဲ့ပူပန်းဖြူကရဲမဲလေးနဲ့လက်ထပ်ပြီးကားစားဖြစ်တာမို့အကျွန်းရဲ့ချစ်စိတ်တွေကိုမျိုးသိခဲ့ရပါကောဘူးပြန်လေမရရှိနိုင်တဲ့အချိန်မှန်းသိရတဲ့လူလေးအိုပန်းမျိုးကယ်ခဲ့တာမို့လားဟေးလူလေးရဲ့အဖြစ်ကလည်းကိုချစ်နေတဲ့သူတယောက်ကိုကယ်တင်ပြီးတော့သူချစ်သူရှိပြန်ပို့ရတဲ့ဘဝရှင်သာစရာကောင်းချက်ကွယ်ဒါပေမဲ့လူလေးယောက်ျားတွေပြုတ်လို့နိုင်ခဲ့တဲ့စွန့်လို့ချင်းနေတဲ့လူလေးစွန့်လို့ခဲ့တာပဲဖြေလိုက်ပါလူလေးရေဖြေလိုက်ပါလူလေးညှောက်တာလားဘိုးတို့အိမ်မက်လာနေတာဘိုးတို့ကြည့်လိုက်ဦခေါနေရတော်တော်များပြီခေါ်ဘူးလူလေးဟာဘာဘီဦး
phiu di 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 wo yau la chou chou me yon nei mu o ban phiu da ne da ne pi lo ma be ho a ma o a tei sai shin pya ba me o ban phiu ye a khu raw a chin chong me pyo pya pya sei ma a ma ye chin su cha o o ban phiu a lwet myauk khe nyin ka ba ywa o le pyan khe ywa du ywa da ri a lo o le အရေးရှိကြီးမတူတာကဲတင်ခဲ့တဲ့အကြောင်းတမတိချောင်းတော်ကြီးတစ်ခုလုံးကိုနှီးရှို့လိုက်ကြောင်းရောက်အရှင်ခေါ်ဝိညာဉ်နဲ့တိုက်ခိုက်ရင်ကြံခဲ့ကြောင်းအားလုံးကိုအိုပန်းဖြူပြောပြလိုက်ပါတယ်ဒါပေမဲ့အိုပန်းဖြူနဲ့လက်ထပ်ထားတဲ့သူကအိုပန်းဖြူကိုသူဘလို့မှမယုံနိုင်တော့ဘူးတဲ့ဘာလို့လဲဆိုတော့အမတီကျောင်းတော်ကြီးမှာတနေ့လုံးနေခဲ့တာမို့လို့အိုပန်းချီကိုလက်မခံနိုင်တော့ဘူးဆိုပြီးတော့ငင်းပယ်လိုက်တယ်လေ။အော်ဖြစ်မှာဖြစ်ရလေအိုပန်းချီရေ။ဒါမဲ့အိုပန်းချီကတော့လေသူ့ကိုအထူးပဲကျေးဇူးတင်ပြီးရေ။ဘာကြောင့်သူငင်းပယ်လိုက်လို့အိုပန်းချီအမောင်ရှိရအောင်လိုက်လာနိုင်တာပေါ့တပ်ဖြစ်ဟိုပန်းဖြူကကညာဆောင်ထဲကိုအမောင်ရောက်လာပြီးတော့အမောင်မျက်လုံးမျိုးမြင်လိုက်ပြီးကလေးကဟိုပန်းဖြူသိလိုက်ရပါတယ်ဟိုအမောင်မမိသေးလိုက်ရင်ကညာဆောင်ထဲကအမောင်ပြန်မထွက်ခင်အမောင်ကိုဟိုပန်းဖြူမေးခဲ့သေးရဲ့လေအိုပန်းဖြူအမောင်ဘာကြောင့်ကဲတင်ရတာလဲအမောင်တို့ရန်ကိုအန်ရဂျီရဲ့မလားလို့မေးတော့အမောင်ကဘာမှပြန်မဖြေပဲအိုပန်းဖြူကိုပြန်ကြည့်သွားတဲ့အကြီးကအိုပန်းဖြူနားလည်လိုက်ပါတယ်မောင်အဲ့ဒီအကြီးကိုအဲ့ဒီအကြီးရဲ့အထိပယ်ကိုအိုပန်းဖြူကိုမပြောပြချင်ဘူးလားယ။ချို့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 အိုပန်းဖြူတိတ်ချင်လို့အိုပန်းဖြူ